runway model ဖြစ်တဲ့အတွက်ကြောင့်မို့အခုလိုမျိုး runway show ရှောက်မယ် photo shoot လုပ်မယ်အာဒါကတော့ Nolly တို့ရဲ့အဓိက main target ပေါ့နော်ဒီကြားထဲမှာ Nolly တို့ပွဲတက်ငါးတာတို့ဘာလို့ဆိုရင် Nolly တို့ပွဲတက်ပေးဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းကကျတော့ပွဲတက်တဲ့ဥစ္စာအဲ့လိုဟိုဘယ်လိုပြောမလဲအလုပ်ပညာရှင် fees နည်းနည်းတောင်းတာနည်းနည်းများသွားလို့လားမသိဘူးပွဲလေးတွေနည်းနည်းကျေးသွားလို့လို့အရန်တိုးတောင်းလိုက်လို့ချင်တယ်ပုံမှန်ဆို Nolly တို့ကဟိုရန်ကုန်မှာဆိုကွပုံမှန်ရိုးရိုးပွဲပဲတက်တယ်ဆိုရင်ဒေါ်လာ1,500ပဲယူတယ်နေဆိုရင်2,500အထိယူတယ်ပေါ့နော်ဆိုတော့ဒီကြားထဲမှာ Nolly က Nolly ရဲ့အနုပညာရှင် fees တွေကိုနည်းနည်းလေးပို့ပြီးတောင်းလိုက်တယ်ဆိုတော့ဈားထဲမှာအလုပ်ကလေးတွေကပရိတ်တက်နဲ့ Nolly ရဲ့ဈားထဲမှာဟိုနည်းနည်းလေးဟတဲ့လိုမျိုးလေးဖြစ်သွားတယ်ဒါပေမဲ့တခုရှိတာက Nolly လက်ခံထားတဲ့ဆက်ပြီးတော့လက်ခံထားတဲ့အလုပ်တွေပွဲတက်အလုပ်တွေရှိမယ် fashion နဲ့ပတ်သက်တာတွေဆက်ပြီးတော့အများကြီးတွေ့ရပါအောင်ပဲတော့ပိုပြီးတောင်းဖြစ်သွားတယ်ဆိုတာလေ Nolly တို့ပွဲတက်တာတဲ့ပြီးရမလားဟိုအိတ်ကအစာဖက်နက်ကအစာအင်ဂျီဝတ်စာအစာအကုန်လုံးအရန်ဖြစ်ချင်ရတယ်ပြီးတော့ကိုကဟို brand တဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ brand name ပဲဝယ်တဲ့အချိန်မှာအစာမလောက်ဘူးဖြစ်နေတယ်အဲ့တော့ကိုကိုလာပြီးတော့ငားတဲ့လူကိုကိုလာပြီးတော့ကမ်းမန်းတဲ့ဟိုပွဲစဉ်တွေကြာတယ်တိုးတောက်လိုက်တာပေါ့နော်နော်လေးတို့ modeling life ကကျတော့အသက်30အပိုင်းခြားတစ်ခုကိုရောက်သွားပြီဆိုတဲ့အချိန်ကျရင်နော်တို့ကဟိုဘယ်လိုပြောမလဲပရိသတ်ရဲ့အပေးမှုတွေရောနည်းနည်းညော့လာတယ်လို့ခံစားရတယ်ပေါ့နော်အသက်ရွယ်အပိုင်းခြားလည်းဖြစ်လာတယ်ဆိုတော့ဒီအသက်30မတိုင်းခင်နော်လေးနောက်ထပ်အနုပညာခြေလှမ်းအစ်တစ်ခုလမ်းဖို့ခုလည်းပြင်ဆင်နေတယ်ဟိုတကယ်ကျိန်းနေသွားပြီသိထားသွားပြီဆိုတော့နော်လေးရဲ့ပရိသတ်တွေရောနော်လေးကိုချစ်ခင်ပြီးတော့စောင့်တီအပေးနေတဲ့သူတွေရောနော်လေးကိုမသိသေးတဲ့သူတွေအတွက်ကောအားလုံးဆက်ကြပါမယ်နော်လေးကအိမ်မက်အကြီးကြီးရှိတယ်အဲ့ဒါပါလဲဆိုတော့နော်လေးကဟိုဘယ်လိုပြောမလဲကိုကိုကို model တယောက်ဖြစ်လာလိမ့်မယ်လို့ဘဝမှာအိမ်မက်မမက်ဘူးဘူးဒါပေမဲ့နော်အရင်ဖြစ်ချင်တာကတကယ် super model runway ပေါ်မှာရှောက်နေတဲ့ super model အရင်ဖြစ်ချင်ခဲ့တယ်ဒါပေမဲ့အခုချိန်မှာအိမ်မက်ကပြည့်ပြီဒါပေမဲ့နည်းနည်းတော့လောဘကြီးရဲ့ဒီချက်နည်းနည်းပိုတင်သေးတယ်ကျော်တယ်ဘာလို့လဲဆိုတော့ကိုကပင်ပန်းရကျိုးနဲ့တယ်လို့ခံစားရတယ်ကိုဘက်ကနေပေးလိုက်တဲ့လက်ပုံတပုံပဲဖြစ်ဖြစ် interview လေးတပုတ်ပဲဖြစ်ဖြစ်ပရိသတ်ကကိုကိုဘယ်လိုပြောမလဲသူတို့ရင်ထဲမှာတဏီယာလေးရောက်သွားတယ်ဆိုရင်တော့ကျင်းနေတယ်အမေနဲ့အခုချိန်မခေါ်ဘူးရန်ပြစ်ထားတယ်အမေရန်စိတ်ဆိုးနေတယ်အရန်ဒေါရထွက်နေတယ်သူဘာလို့လဲဆိုတော့အိမ်တော်ပြုတ်ရတော့မယ်တဲ့အိမ်တော်ပြုတ်ရမယ့်အချိန်ကြော်နေပြီပေါ့နော်အဲ့ဒါမပြုတ်ပေးလို့ဆိုတော့အရန်ဒေါရထွက်နေရောက်ကြမယူချင်ဘူးကြောက်တယ်ဘာလို့လဲသိလားကိုလက်ထဲရောက်သွားတော့မှနော်အမေနဲ့အင်တာဗျူးမှာဖြေတယ်လို့ပါပဲထီထိုးတယ်လို့ပဲမပေါက်ဘူးဆိုကိုပဲမျက်ရည်နဲ့မျက်ခွန်းနဲ့ကြံရင်ခဲ့မှာပြီးတော့အကင်းနဲ့ကိုယူလိုက်လို့ကိုကခြံတေးချာခတ်ထားပါရဲ့ခုံတင်တဲ့နွားကခြံခုံပြီးထွက်သွားတယ်ဘယ်လိုလုပ်မလဲပြောပြင်ပွဲပက်လက်ချိန်ခဲ့မှာအရင်ဆုံးတယ်